number 3 tricking ဒီကစားနည်းကတော့အခြားလောကသားတွေနဲ့စကားပြောဆက်တွေ့တဲ့ကစားနည်းပါဒီကစားနည်းအတွက်လိုအပ်တာကတော့အလင်းရောင်မဝင်နိုင်တဲ့အခန့်အကျင့်တစ်ခုရဲ့ခုံသုံးလုံးမှန်တဲ့ချက်ဖျောင်းတိုင်းမိချက်ပန်ငါတစ်ခုအားပြီးဖြည့်ထားတဲ့ဖုံးတစ်လုံးနှိုးဆက်နိုင်တစ်လုံးရေပုံတစ်ပုံရေခွက်တစ်ခွက် Item of Power အဆောင်တစ်ခု Item of Power ဟာတင်မြင်လို့ရအမှတ်တရရှိရဲ့လက်ကင်ဘဝဆွဲကြူအယုတ်နိုင်ပေးရမဆိုရပါတဲ့ဒါဆိုတစ်ခုမရင်ခဲ့ရင်တင့်ကိုကဲတင်ဖို့ဒီကစားပွဲစည်းကမ်းကိုလိုက်နာနိုင်တဲ့တင်ရဲ့ဘက်ကအနေနဲ့တင်မိသားစုချစ်သူတငယ်ချင်းအဖို့တယောက်ယောက်ကိုလိုအပ်တယ်ဗျာအားလုံးပဲမင်္ဂလာပါမီနီအထက်ထိုင်မန့် channel မှာပြန်လည်ကြိုဆိုပါတယ်ကျွန်တော်ကတော့အောင်ဖြိုးငိမ်ပါညာ7နာရီခန့်မှာစတင်ပြင်ဆင်ရမှာပါကစားမဲ့ခန့်ကိုအလင်းရောင်လုံးဝမဝင်အောင်လုပ်ရပါမယ်အဲ့ဒီနောက်ခုံတလုံးကိုအခန်းရဲ့အလဲတဲတဲမှာမြောက်အရက်ကိုမျက်နှာမူပြီးထားပါဒါဟာတင်ထိုင်ရမယ့်ခုံပဲဖြစ်တယ်ဗျအခြားခုံနှလုံးကိုမူလခုံနဲ့လက်တလန်းကွာမှာဖဲတလုံးညာတလုံးဖိုခနှောက်ဆိုင်အနေထားမျိုးထားရမယ်ခုံတုံးလုံးဟာနည်းနည်းချင်းဆိုင်ဖြစ်ရပါမယ်အဲ့ဒီခုံနှလုံးဟာတလုံးကကွင်းဖြစ်ပြီးတစ်ခုကဖူးဖြစ်တယ်အဲ့ဒီခုံနှလုံးမှာမှန်တစ်ချက်စီကိုအသက်နိုင်ဆုံး90ဒီဂရီတဲတဲထောင်းထားရမယ်တင်ဟာတင်းခုံကနေထိုင်ပြီးအရှိတဲတဲကိုကြည့်တဲ့အခါမှန်တွေကိုဒါရိုက်မကြည့်ပေမယ့်အမြင်ထဲမှာတင်းရဲ့ပုံရိပ်ကိုမှန်တစ်ချက်စလုံးမှာပြန်မြင်နေရမယ်ဆိုရင်တော့တင်းခုံနေရာချတာမှန်လို့ပါပဲရေပုံတွေကိုရေဖြည့်ခွက်ထည့်ပြီးတင်အရှိမလက်မကက်မှာထားပါအဲ့ဒီနောက်ပန်ငါကိုတင်ထိုင်မဲ့ခုံရဲ့နောက်ကျောတဲ့တဲ့မှာအားအနေဆုံးထားပြီးဖွင့်ထားရပါမယ်မိဘိတ်ပန်ငါဖွင့်ခဲ့အခန်းတကားဖွင့်ခဲ့ပြီးတင်အိတ်ခန်းကိုပြန်ရပါမယ်အိယာဘေးမှာဖျောင်းတိုင်းမိချက်ဖုံးနှုတ်ဆက်နိုင်တို့ကိုထားပြီးမနက်3နိုင်30အချိန်နှုတ်ဆက်ပေးထားပြီးတင်ရဲ့ power off ချက်အဆောင်ကိုကင်ပြီးအိယာပါမယ်မနက်3:30ရောက်လို့နှုတ်ဆက်မိတဲ့အခါမိထားမဖွင့်ပါနဲ့လိုအပ်တဲ့ပစ္စည်းတွေယူဖုန်းမီးကိုအသုံးပြုပြီးခူးနားဖြည့်ဆင်ခဲ့တဲ့အမောင်ခံကိုတွားရပါမယ်မနက်3:33အချိန်မှာထိုင်ကုန်မှထိုင်ရဖျောင်းနိုင်မိထုံးမိဖြစ်ရမှာပါတကယ်လို့ဖုန်းအားမရှိရင်ကစားပွဲကိုရပ်ပါနှုတ်ဆက်မနက်3:30မှာမမီရင်ကစားပွဲကိုရပ်ပါအမောင်ခံတကားပိတ်ထားတာတွေ့ရင်ကစားပွဲကိုရပ်လိုက်ပါပန်ကားပိတ်နေတာတွေ့ရင်ကစားပွဲကိုရပ်ရပါမယ်တကယ်လို့များအပေါ်ကပြောခဲ့သလိုအချက်တစ်ချက်ချက်ကြောင့်ကစားပွဲကိုရက်လိုက်မယ်ဆိုရင်အိမ်မှာရှိရလူတိုင်းအိမ်ထဲကအမြန်ထွက်ရမယ်မနက်6နိုင်မထိုးမချင်းအိမ်ထဲကိုပြန်မလာရပါဘူးစီစဉ်ထားတဲ့အတိုင်းကစားပွဲစားခဲ့ရင်ကစားပွဲစားတဲ့အနေနဲ့ခုံမာထိုင်ပြီးအရှိမဖျောင်းနိုင်ထွန်းရပါမယ်တင်းနောက်ကျော်ကတန်ငါလေးကြောင့်ဖျောင်းနိုင်ငိမ့်မသွားအောင်တင်းရဲ့ကိုယ်နဲ့ကွယ်လျက်ဖြစ်ရပါမယ်မှန်တွေကိုလုံးဝတိုက်ရိုက်တော်မကြည့်ပါနဲ့မင်းနဲ့အနေငယ်ကြမှာပဲအခန်းထဲမှာတင်းတယောက်တည်းမဟုတ်ဘူးဆိုတာသတိထားမိပါလိမ့်မယ်ရှေးကခုံတစ်ခုမှာတစ်ခုကကွင်းဖြစ်ပြီးတစ်ခုကဖူးဖြစ်တယ်လို့ဆိုထားခဲ့ပါတယ်ဒါပေမဲ့ဘယ်ဟာကဘာလို့တော့မပြောခဲ့ပါဘူးဘာလို့လဲဆိုရင်ဘယ်ဟာကဖူးဘယ်ဟာကကွင်းဆိုတာကိုကိုယ်တိုင်ဆုံးဖြတ်ရမှာပါအခြားခုံကသူတွေရဲ့အမြင်မှာလဲတင်းဟာကွင်းဖြစ်နိုင်တယ်လို့ဖူးဖြစ်နိုင်လို့ပါပဲအဲ့ဒီနောက်အချားမှန်တွေကတင်းရဲ့ပုံရိပ်နဲ့အပြန်အလှန်စကားပြောလို့ရပါပြီ။ကစားပွဲကိုမနက်4:34မိနစ်အထိကစားရမှာပါ။မှန်တွေကိုဒါရိုက်မကြည့်ဖို့အရန်ရေးကြည့်ပါတယ်။စကားပြောအမဲဖြေလို့ရင်တစုံတစ်ခုမှောင်ရင်ခဲ့မယ်ဆိုရင်တင်းအတွက်ဘက်ကတ်ရှိပါတယ်။ဘက်ကတ်1တယောက်ယောက်ကတင်းကိုဆွဲလိုက်တာဒါမှမဟုတ်တွန်းလိုက်လို့တင်းခန္ဓာကိုလှုပ်သွားဆောင်းသွားတာနဲ့နောက်ကပန်ကားလေးနဲ့ဖြောင်းနိုင်ငြိမ်းပြီးကစားပွဲရပ်သွားမှာပါ။Backup 2မနက်4:34ရောက်ရင်အပြင်မှာစောင့်နေတဲ့တင်မိတ်ဆွေကအခန်းထဲဝင်လာပြီးတင်းနမီကိုခေါ်ရပါမယ်မရရင်တင်ဖုန်းကိုခေါ်ရပါမယ်မရရင်ပုံထဲကရေနဲ့ပက်ရပါမယ်တင်ကိုလုံးဝထိလို့ကင်လို့မရပါဘူး Backup 3ကတော့တင်းရဲ့ Item of Power အဆောင်ပါဘလို့အနောက်ချက်တွေပဲတွေ့တွေ့အဲ့ဒီအဆောင်ကကူညီပါလိမ့်မယ်ဘာပဲဖြစ်ဖြစ်ဒီဂိမ်းတွေကိုမစော့ဖို့ပြောလိုပါတယ်ဗျ